နမ်ပတူမြို့ကလီဆူစစ်ဆောင်စခန်းကိုပြီးခဲ့တဲ့လပိုင်းအတွင်းကမှထပ်မံရောက်ရှိလာတဲ့စစ်ဆောင်ပြည်သူတွေကကလေးသူငယ်တွေနဲ့လူကြီးတွေပါနာမကျန်းဖြစ်နေကြတာပါ။တူရီအတွက်စေဝါကူညီနဲ့ကျမရဲ့ကုတာစီတွေလိုအပ်နေတယ်လို့စစ်ဆောင်တွေကပြောပါတယ်။ကလေးတွေကဟောအထက်လဝါရှော့လဲပါတယ်ရိုးရိုးဝါရှော့လဲပါတယ်ကောက်ကမူကောင်းမူထားတဲ့ရှိတယ်အာဆေးရော်လဲမနဲ့တက်တာရှိတယ်ကလေးတဲ့လူကြီးတွေပြောအဲ့လိုကြပါရရပြည်သူတိခိုက်မှုရှိတယ်ကလေးတော်ဟုတ်တယ်ဖျားတယ်နီမကောင်းဖြစ်တယ်နားလေးစီးတယ်ချောင်းလေးစိုးနေဖြစ်တယ်လက်ရှိသူတို့တွေနေရတာဟာရှမ်းပြည်နယ်ရဲ့ပြင်းထန်တဲ့ရာသီဥတုတန်ကိုအပြည့်အဝကာကွယ်မပေးနိုင်တဲ့ယာယီမိုးကတဲတွေနဲ့နေရပြီးမြေကြီးပေါ်မှာဖြစ်လို့ခင်းကအိတ်ဆက်နေရပါတယ်မြမတက်မတော်နဲ့တီအန်အန်နေတက်တို့တိုက်ပွဲတွေဖြစ်ပွားနေတာကြောင့်သူတို့တွေဟာပြီးခဲ့တဲ့လပိုင်းကအိုးရင်ဆုခွာလာရတာဖြစ်တယ်လို့ဆိုပါတယ်စစ်ဖြစ်တယ်ဟိုဘာပလောင်နဲ့တက်မတော်တို့သူတို့နမျက်စလို့တက်ပွဲဖြစ်ပြလာခဲ့တာဖြစ်တယ်နမ်တူမြို့မှာစစ်ကြောင်စကန်တုံးမှုရှိပြီးလူဝေး660ကျော်ခိုးလုံနေပါတယ်။လက်ရှိချိန်ထိလည်းရှမ်းပြည်နယ်မြောက်ပိုင်းအတွင်းမှာစစ်ရေးလှုပ်ရှားမှုတွေရှိနေတာကြောင့်စစ်ဆောင်တွေထပ်မံတိုးဝလာဖို့ရှိနေပါတယ်။ကျွန်တော်ခွန်စောဦးပါ။